TikTok က video file တွေကို logo မပါအောင်ဘာ software မှအသုံးမပြုဘဲနဲ့ဘယ်လိုမျိုး download ပြုလုပ်ရမလဲဆိုတာကိုမသိသေးတဲ့တငယ်ချင်းတွေအတွက်ဒီ video file လေးကိုအစအဆုံးထိကြည့်ဖို့ကျွန်တော်တိုက်တွန်းချင်ပါတယ်။ကဲကျွန်တော်လည်းအတူတူလိုက်ပြီးတော့လုပ်ကြည့်ကြရအောင်။ပထမအဆုံးအနေနဲ့ကျွန်တော်တို့က TikTok တွေကိုတွားလိုက်ပါ။ Okay အခုလိုမျိုး TikTok account နဲ့ရောက်ရှိလာပြီဆိုရင်တငယ်ချင်းတို့အနေနဲ့ပြုလုပ်ရမှာကကို download ပြုလုပ်မဲ့ video file ကိုရှာဆိုတော့ကျွန်တော်ကဒီမှာနမူနာအနေနဲ့ဒီမှာကျွန်တော်ကနမူနာအနေနဲ့ဒီ video file လေးကိုကျွန်တော် download လုပ်ပြသွားမှာဖြစ်တယ်။တငယ်ချင်းတို့ကတော့တငယ်ချင်းတို့ download လုပ်မဲ့ video file ကိုရှာတွေ့ပြီဆိုလို့ရှိရင်ဒီမှာရှိနေတဲ့အခုကျွန်တော်ထောက်ပြတယ်ဒီမှာနော် share ဆိုတဲ့ည icon လေးကိုတစ်ချက်နှိပ်လိုက်ပါ။ပြီးရင်ဒီမှာရှိနေတဲ့ကျွန်တော်တို့ copy link ဆိုတာလေးတစ်ချက်နှိပ်လိုက်မယ်။ Okay ပြီးရင်ကျွန်တော်တို့က TikTok ထဲကနေထွက်လိုက်ပါဆိုတော့ကျွန်တော် TikTok ထဲကနေထွက်ပြီးသွားပြီဆိုရင်ကျွန်တော်တို့ Google Chrome ထဲကိုဝင်လိုက်မယ်Okay အခုလိုမျိုး Google ရဲ့စာမျက်နှာထဲရောက်ရှိလာပြီဆိုရင်ကျွန်တော်တို့ဒီမှာရှိနေတဲ့ဒီမှာနော် Google ရဲ့ရှာဖွေ text box လေးကိုတစ်ချက်နှိပ်လိုက်မယ်ပြီးရင်ဒီထဲမှာရိုက်ထည့်ရမှာကကျွန်တော်တို့ DIK Okay အပေါ်မှာပေါ်လာပြီနော်ဒီမှာနော် TikTok download ဆိုပြီးတော့တကယ်ချင်းတို့ကရိုက်ထည့်ပြီးတော့ search လုပ်လိုက်ပါချလိုက်ပါနော်ဆိုတော့ DSL ရောက်ရှိလာပြီ DSL ရောက်ရှိလာပြီဆိုရင်တကယ်ချင်းတို့အနေနဲ့ပြုလုပ်ရမှာကဒီမှာရှိနေတဲ့အခုကျွန်တော်ထောက်ပြတဲ့ဒီ link လေးကိုတစ်ချက်နှိပ်လိုက်ပါOkay ဒီစာမျက်နှာကိုရောက်ရှိလာပြီဒီစာမျက်နှာကိုရောက်ရှိလာပြီဆိုရင်တကယ်ချင်းတို့ဒီမှာရှိနေတဲ့အခုကျွန်တော်ထောက်ပြဒီဘက်မှာနော်အပြာရောင် icon လေးကို page ဆိုတဲ့ icon လေးတစ်ချက်နှိပ်လိုက်ပါပြီးရင်ဒီမှာရှိနေတဲ့ဒီမှာနော်အစိမ်းရ bottle လေးနဲ့ download ဆိုတာလေးကိုတစ်ချက်ထပ်နှိပ်မယ်ခဏလေးစောင့်ပြီးမယ်နော်ပြီးတော့အပေါ်ဘက်ကိုဆွတ်တင်မယ် Okay ဒီမှာနော်ဒီမှာဆိုရင်ကျွန်တော်တို့အနေနဲ့ download point 3 point ရှိပါတယ်ပထမ point ကတော့ကျွန်တော်တို့သူ့ရဲ့ auto အတိုင်းပဲကျွန်တော်တို့သွားမယ်ဒုတိယ download video 80ကျတော့ကျွန်တော်တို့ကြော်ညာလေးတွေကြည့်ပေးရမယ်ပေါ့နော်80အကြည့်နဲ့ရမယ်ဆိုတော့အောက်ကတော့ကျွန်တော်တို့ဒီ software ကို download တာဖြစ်တယ်ဆိုတော့ကျွန်တော်ဒီမှာနမူနာအနေနဲ့ကျွန်တော်အပေါ်ဆုံး point ဖြစ်တဲ့ဒီအပြာရောင် button လေးနဲ့ download video ဆိုတာကိုနှိပ်လိုက်မယ်ပြီးကျွန်တော် close ဆိုတာနှိပ်လိုက်မယ်ခဏလေးစောင့်ပေးမယ် Okay ဒီမှာနော် download လုပ်နေပါပြီခဏလေးတီးခိုင်းပြီးစောင့်ပေးမယ်နော် Okay download လုပ်ပြီးသွားပြီကျွန်တော်ဖွင့်ကြည့်လိုက်မယ်နော် Okay အဆင်ပြေသွားပြီနော်ဒီလောက်ဆိုရင်တော့တကယ်ချင်းတို့အားလုံးလည်းအဆင်ပြေလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်နောက်ဗီဒီယိုတွေမှာလည်းအားပေးကြပါအောင်ခင်ဗျအားလုံးကိုကျေးဇူးတင်ပါတယ်